ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးမယ့်ပစ္စည်းလေးကတော့ယိုရာနိုင်ငံထုတ်ယိုရာ brand တစ်ခုဖြစ်တဲ့ Clinland Auto Pressure Pan လေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျဒီ Auto Pressure Pan ဆိုလို့ရှိရင်ဘယ်လိုနေရာမျိုးမှာတုံးလဲဆိုလို့ရှိရင်ရှေးအားလိုအပ်တဲ့နေရာတွေပေါ့တနည်းအားဖြင့်တော့ကျွန်တော်အဝိတ်လျှော့ဆက်တို့ကျွန်တော်တို့ folder ender တို့ shower တို့ကျွန်တော် separate can လို့ခေါ်မျိုးတွေပြီးနောက်တစ်ခုကကျွန်တော်တို့ဒီရေတက်ဆက်လိုနေရာမျိုးတွေပေါ့အစားရှိတစ်ပြည့်ရေတုံးအားလိုအပ်တဲ့နေရာတွေမှာတော်တော်များများမှာတုံးပါတယ်ကြည့်နော်ဒီကောင်လေးကတော့မြင်းကောင်အင်းနေနဲ့ဆိုရင်တော့ 0.5 HP ပါပေါ့နော်။သူကဒီသူ့ရဲ့ ampere အင်းနေနဲ့ဆိုရင်တော့ 2.5 ampere ရှိတယ်ဗျ။မီယာကတော့ကျွန်တော် 220 50 hertz ရှိရင်တုံးလို့ရပါပြီဗျ။သူ့မှာ RPM အင်းနေနဲ့ဆိုရင်တော့ 2850 RPM ရှိပါတယ်။Messian Pro အင်းနေနဲ့ဆိုလို့ရှိရင်တော့ကျွန်တော် 34 liter ပါ။တစ်မိနစ်ကိုပေါ့နော်။temperature ဖြတ်လို့ရတဲ့ရေရဲ့ temperature အင်းနေနဲ့ဆိုရင်တော့ 100 degree celsius ရှိတဲ့ရေကိုဒီရေထိဖြတ်ပြီးတော့တုံးလို့ရတယ်။လူရဲ့ maximum head ပေါ့ maximum head အနေနဲ့ဆိုရင်တော့33မီတာလောက်တည်တင်လို့ရတယ်ပေါ့နော်မြင့်သွားတာနဲ့တော့ကျွန်တော်ရေရဲ့ flow rate နဲ့ရေတူကတော့ကြာသွားနိုင်ပါတယ် session အနေနဲ့ဆိုရင်တော့ maximum session အနေနဲ့ဆိုရင် 9 မီတာအများဆုံးရောက်မှာဖြစ်ပါတယ်အဝင်ထွက်ကတော့တက်လက်မှာပါဒါဆိုရင်ကျွန်တော်ဒီကြောင်လေးကိုအနည်းငယ်ကြည့်ကြည့်လိုက်မယ်နော switch ကလည်းကျွန်တော်တို့ပုံမှန် switch တွေနဲ့မတူဘူးဗျကျွန်တော်တို့ပုံမှန်တခြားဖန်နေမှာပါတဲ့ switch တွေဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့ switch design မတူတာပေါ့နော်ဒီ monitor ရိုက်ပြီးတော့တန်ကြီးလိုက်ပြီးတော့နိုင်တဲ့ switch design မျိုးပေါ့ဒီကောင်ကတော့သူ့ရဲ့ switch design ကတော့ဒီလိုပုံစံမျိုးလေးပါဗျာနော်လုံးဝ switch design ရတယ်ကောင်းတယ် switch ရဲ့ဒီ commercial switch design ပုံစံမျိုးဖြစ်သွားတော့ဗျာနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးရဲ့အတန်လေးကိုတစ်ချက်နားထောင်ကြည့်လိုက်မယ်နော်ဒါတို့ရဲ့မော်တာတန်ပါဒါတော့ရေမပါလေးတဲ့မော်တာတန်ပါเนาะကျွန်တော်အကြာကြီးတော့မမောင်းတော့ဘူးခင်ဗျာเนาะဒီလိုကျွန်တော်တို့ဒီ Clinland BS 150p Auto Pressure Pan လေးကိုကျွန်တော်တို့ဝယ်ခြင်းနဲ့ဆိုလို့ရှိရင်เนาะ Telcom Myanmar True Machinery Telcom Myanmar စက်ပစ္စည်းရောင်းစင်เนาะအမှတ် 24C မကြီးကြီးလမ်းကျွန်းတော်လမ်းနဲ့ပြည်လမ်းကြားစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့39 88 3 4 4 10 84ကိုပိတ်ရမရှိဆက်တွဲဝယ်ယူနိုင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါ